မိမကိုမူယောဂါဆိုတာပါလဲအမျိုးသမီးတိုင်းမိမကိုရတာမိမကိုကနေအနံ့ပြင်းပြင်းထွက်တာအဖြူအယမ်းစင်းတာမျိုးတွေကြုံတွေ့ကြမှာပါအဖြူစင်းတာစိုးရင်စရာမဟုတ်ပေမဲ့အဖြူစင်းရက်ကကြာလာခြင်းအဖြူစင်းတာအယောင်ပြောင်းခြင်းအနံ့တက်အယမ်းပြင်းလာခြင်းပူလာခြင်းမိမကိုကအယမ်းရခြင်းရောင်ရမ်းလာပြီဆိုရင်တော့မှုပိုးဝင်လာခြင်းဖြစ်ပါတယ်မို့ပိုးဝင်ရောက်တယ်ဆိုတာလိန်ဆက်ဆံမှုကနေတစင်ဝင်ရောက်လာနိုင်တယ်လို့တဘိုးရင်တန့်ရှင်းမှုနည်းတဲ့အသွင်ခံတွေကနေတစင်ပိုးဝင်လာနိုင်ခြင်းမိမိသုံးဆွဲနေသောဆေးဝါးများတောက်ခြင်းကြောင့်ဖြစ်စေအစာအတောက်ကြောင့်ဖြစ်စေစီးချိုကြောင့်ဖြစ်စေတိမ်ကောင်းကင်စာကြောင့်ဖြစ်စေစတဲ့အရာတွေကြောင့်ပိုးဝင်ရောက်မှုဖြစ်စေနိုင်ပါတယ်ဒါပေမဲ့အများစုကအသွင်ခံပေါင်းပြီးကြောင့်ဖြစ်ပေါ်စေတာများတတ်ပါတယ်အသွင်ခံပေါင်းပြီးမတန့်ခြင်းအတွင်းခံပေါင်းပြီးဆိုနေခြင်းအယံကျက်တော့အတွင်းခံများဝစ်ခြင်းလေဝင်တို့ထက်မကောင်းတော့အတွင်းခံများဝစ်ခြင်းစရတွေကြောင့်မိမကိုအတွင်းပိုးဝင်စေပြီးမူယောဂါကိုဖြစ်စေပါတယ်ဘယ်အချိန်မှာမိမကိုမူယောဂါကိုဖြစ်စေနိုင်တယ်လဲဆိုရင်ကိုယ်ဝန်ဆောင်ခြင်းတားဆီးများသုံးဆွဲနေခြင်းခန္ဓာကိုယ်မှာဟော်မုန်းပြောင်းလဲခြင်းခုခံအားကျဆင်ခြင်းစီးချိုမထိန်နိုင်ခြင်းHIV AIDS ယောဂခံစားနေရခြင်းပဏိဇီဝဆေးများတွင်သုံးဆွဲနေခြင်းတွင်မှဖြစ်ပေါ်စေနိုင်ပြီးအသက်40ကျော်ပိုင်းရောက်လာတဲ့အခါမှာပိုပြီးဖြစ်စေနိုင်သလိုမိမကိုမူယောဂလက္ခဏာတွေကတော့မိမကိုအဝနဲ့အသွင်းထဲနေနေခြင်းပူနေခြင်းမိမကိုရားရံနေခြင်းနာကျင်ခြင်းအဖြူစင်ခြင်းမိမကိုတဝိုင်းအနီးကွက်များပေါ်နေခြင်းအနျူတာနဲ့အတူနေခြင်းနာကျင်မှုဝေဒနာကိုခံစားရခြင်းဖြူပြပြဒိန်ချင်ဖက်လိုအဖြူဖက်များဆင်းနေခြင်းစတဲ့လက္ခဏာတွေခံစားရနိုင်ပါလေ။အဲလိုတွေမှာအဖြစ်များလဲဆိုရင်ကိုယ်ဝန်ဆောင်အမျိုးသမီးများစီးချိုယောဂါရှိသူများတွေးချိုယောဂါရှိသူများတားဆီးသုံးဆွဲသူများခုခံအားနည်းသူများအချိုအစားများသူများစိတ်ဖိအားများသူများအရေးပြတ်သူများဒီလိုရတန့်ရှင်းရေးနည်းသူများစတဲ့သူတွေမှာအဖြစ်များကြပါလေ။ဘလို့ကုတရမလဲဆိုရင်မှုပိုးတက်စီဝါများတောက်ခြင်းမိမကိုယ်ထဲစိတ်တောင့်ထဲခြင်းမှုပိုးတက်စီလိန်ခြင်းစရသူဖြင့်ယောဂပြောက်ပြင်းအောင်ကုတလို့ရနိုင်ပါတယ်မိမကိုယ်မှုယောဂမဖြစ်အောင်ဘလို့ကာကွယ်ရမလဲဆိုရင်တကိုယ်ရဲ့တန့်ရှင်းရေးကိုပုံမှန်လုပ်ပြီးပါခြေသားပေါင်းပြီးအသွင်ခံများဝတ်ဆင်ပြီးပါလေဝင်လေထွက်ကောင်းသောအသွင်ခံများဝတ်ဆင်ပြီးပါအသွင်ခံများကိုတည်ချလျှော့ဖို့ပါမိမကိုအတန့်ရှိရေးကိုစနစ်တကျတန့်စင်ပေးပါမိမကိုကိုအရန်နိုင်စေးတာရှောင်ပေးပါအမွေးစီဆက်ပြံများရှောင်ပေးပါရိုးရိုးဆက်ပြံရိုးရိုးရေနဲ့တာဆေးပေးပါစကတ်ဝတ်ချင်းတင်းကျပ်နေတော့ဘောင်းမီများဝတ်ချင်းရှောင်ပေးပါအတွင်းခံများစိုးနေပါကချက်ချင်းလဲလဲပေးပါရေပူတဲ့ကြာရှည်စွာဆိုင်ချင်းရှောင်ပေးပါမြတ်တော်အစားအစာများကိုစားတောက်ပေးပါအေးဝဝအေးပေးပါခုခံအားကောင်းမွန်အောင်နေထိုင်စားတောက်ပေးပါမိမကိုယ်ကို၆တွေ့အောင်ထားပေးပါအသွင်ခါဝက်စားများကိုရင်နွေးပူပူနဲ့လျှော်ပေးပါမျိုးသမီးတုံးပစ္စည်းအသုံးဆောင်များကိုမကြာခဏလဲလှယ်ပေးပါမလိုအပ်ပေပုတ်တက်ဆေးများတောက်ချင်းရှောင်ပေးပါစားရတွေကိုစောင့်ချင်းပင်းချင်းဖြင့်ကာကွယ်နိုင်ပါတယ်